၂၀၀၈ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးဆိုင်းမနာနံပါတ်၈ကြော်မျိုးထုံးနှင့်ပြည်ထောင်စုမြန်မာနိုင်ငံတော် ECINDO audio book ကိုအထက်တန်းရှိနေဥောင်းခိုင်ဦးအထက်တန်းရှိနေတော်ပြပြဖြူတရားလွတ်တော်ရှိနေဥဋ္ဌိနေဦးလုံမီသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ဖြူတီကျော်မှဖတ်ကြားခြင်းဖြစ်ပါသည်ပြည်မှုဆိုင်ရာအထူးအယူခံမှုတရားယုံကျုပ်ဒုတိယတရားသူကြီးချုပ်ဦးသိန်းစိုး တရားသူကြီးများဖြစ်ကြသောပုမြင့်သိန်းနှင့်ဦးချစ်လွင်တို့၏ရှေ့တွင်ပိုးကျော်မျိုးတို့နှင့်ပြည်အောင်စုမြန်မာနိုင်ငံတော်၁၉၆၃ခုနှစ်အများနှင့်တက်ဆိုင်သောပြည်စီကကွယ်ဆောင်ရှောင်၏ဥပဒေပုံမှ၃မြန်မာစည်းဝေးဘဏ်မှငွေချေးယူရာတွင်အပေါင်းအမခင်ပြည်စီအဖြစ်အနန္တသာတိပြည်စီသည်၁၉၆၃ခုနှစ်အများနှင့်တက်ဆိုင်သောပြည်စီကကွယ်ဆောင်ရှောင်၏ဥပဒေပုံမှ၃အရာ အများနှင့်တက်ဆိုင်သောပစ္စည်းဖြစ်မဖြစ်ဆုံးဖြတ်ချက်ပေါက်နှံခြင်းဆိုသည်မှာငွေကြေးတို့မဟုတ်ကျွေးမိနေဆက်လင်း၍တာဝန်မကင်းဖြစ်လာနိုင်မြို့လုံးမူအတွက်အပေါအမခံပစ္စည်းပေါ်တွင်ခန်းစားခွင့်ရှိသည်အကျိုးတက်ဆိုင်မှုကိုလွှဲပြောင်းခြင်းဖြစ်သည်ပေါက်နှံသူပိုင်ရှင်သည်ပစ္စည်းပေါ်တွင်ပိုင်ဆိုင်ခွင့်နှင့်အကျိုးတရောက်မှုခန်းစားခွင့်စသည့်အခွင့်အရေးများရှိရပေါက်နှံခြင်းအပြင်အပေါင်ခံသူထံ အပောင်ပစ္စည်းပေါ်တွင်အချိုးတဆိုင်မှုခံစားခွင့်ကိုလွှဲပြောင်းပေးတော်လေပေါနန်သူသည်အပောင်အမတ်ခံပစ္စည်းပေါ်တွင်ပိုင်ဆိုင်ခွင့်ကိုမလွတ်ချင်မရှိပေထို့ကြောင့်အပောင်ခံသူညမစည်းပေါ်၏ဘံဝင်းတွေးပန်ခွဲသည်ပေါနန်သူဥကြျမျိုးထွန်၏အပောင်အမတ်ခံပစ္စည်းများတွင်ပိုင်ဆိုင်ခွင့်မရှိပေအပောင်အမတ်ခံပစ္စည်းပေါ်တွင်အချိုးတဆိုင်မှုခံစားခွင့်သာရှိသည် အပောင်အမကံပစ္စည်းသည်မြမစည်းပွားရေးဗံပိုင်ပစ္စည်းမဟုတ်တော့ချောင်အများနေသက်ဆိုင်သောပစ္စည်းကကွယ်ဆောက်ရှောက်၏ဥပတိပုံမာနှင့်ရာအပောင်အမကံပစ္စည်းသည်အများနေသက်ဆိုင်သောပစ္စည်းဖြစ်သောကောက်ယူနိုင်ခြင်းမရှိပေအယုခန္တီရလူတို့အတွက်ဥဒညူတရားယုံချုပ်ရှင်နိအယုခန္တီရကံတို့အတွက်ဒေါ်ကျင်ဆန်းညွံ့ကြေးမူရှိနေကြုံယောမိထီလာခရိုင်တရားယုံပြိမှုဆိုင်ရာအမှုကြီးရမ အောင်မြင်ဆောင်၂၆တွင်တရခဲကြော်မျိုးထွန်းအား၁၉၆၃ခုနှစ်အများနေသက်ဆိုင်သောဖြစ်စီကကွယ်ဆောက်ရှောက်ရီဥပဒေပုံမှမ၃၀၀၆၃၀နှစ်ချမှတ်ခဲ့သည့်ရင်းမိတ်ကိုကြော်မျိုးထွန်းကမချေနှဲ့၍မန္တလေးတိုင်းတရားရုံးတွင်ပြမှုဆိုင်ရာအယူခံမှုအမန်၁၉မြင်းဆောင်၂၀၀၀ဖြင့်အယူခံဝင်ရောက်ရာအကျင်းနယ်ဖားလက်ခရာသည့်ဆက်လက်၍တရားရုံးချုပ်မန္တလေးရုံးတိုင်းတွင် ပြမှုဆိုင်ရာပြင်စင်မှုအမှန်တရားခွန်ခါခွေမြင့်ဆောင်နှစ်ထောင့်ကွန်ဖြင့်ပြင်စင်မှုဝင်ရောက်ရာပားလက်ချင်းခံရသဖြင့်တရားယုံချုံ၏အမိန့်အရအထူးအယူခံဝင်ခွေပြုတ်ရန်တရားယုံချုံမန္တလေးယုံတိုင်းသို့ပြမှုဆိုင်ရာအထွေထွေလျှောက်လွှာအထူးအမှန်တရားသည့်မြင့်ဆောင်နှစ်ထောင့်ကွန်ဖြင့်လျှောက်ထားရာအောက်ပါပြေတနာကိုကြကြပြတ်ပြတ်စင်စါဆုံးဖြတ်နိုင်ရန်အတွက်ရေးလျှောက်ထားမှုကိုအထူးအယူခံဝင်တွင်တွင်ပြခဲ့သည် မြမစီပွားရေးဗဟမာတရက်ခံဥကြုံမျိုးထုံဟာငွေချေးယူရတွေအပေါအာမခံပစ္စည်းအဖြစ်ပိုင်ဆိုင်မှုအထောက်အထားများအနန္တရှိသောပစ္စည်းအချို့ရောင်းနှေးပြောင်းဆုံးခြင်းပဲပေါ1963ခုနှစ်အများနှင့်တက်ဆိုင်သောပစ္စည်းကာကွယ်ဆောင်ရှောက်ရေးဥပဒေပုံမှမတော်ဝရတရက်ခံဥကြုံမျိုးထုံအားမြို့မှထိရှားစီရင်ခဲ့ခြင်းမှာဥပဒေနှင့်ညီညွတ်ပါကကျဲရှိမှရှိအမှုမှာဝင်းဝင်းမြွန်းနေ အမတ်ဒီရက်ကနေ့ဦးကျော်မျိုးထွန်ဒီ၂၆ရက်၆လ၁၉၉၉ရက်နေ့ကပုဂ္ဂလိကချင်းွေချက်တိတ်တရာတိတိကိုမြမစည်းပွားရေးပံခွဲမှခြေယူပြီ आ आ း၂၄ရက်၈လ၂၀၀၅ရက်နေ့အထိချင်းွေတိုးရင်ပေါင်း၄၁၂သိန်း၄၆၅၈၀ကျပ်ငားပြားအားပေးဆက်ခြင်းမပြုသည့်အပြင်ချင်းွေရအတွက်အမတ်ခံပေးခဲ့သည့်အမတ်ခံပစ္စည်းများဖြစ်သော နေနဲ့မြေပေါ်ရှိအဆောက်အုံအပါအဝင်စက်ပစ္စည်းများသည့်ဘူလာနေရာတွင်မရှိတော့သည့်ဖြင့်ဥကျော်မျိုးထွန်းအားအရင်ယူပေးရင်ဝန်ထွေးမျိုးမြမစီဘာရေးပံကွဲမန်နေဂျာဦးကြည်မြင့်ကဝန်ထွေးရေစကန်တို့အမှုဖွဲ့တိုင်ကြားရမှပေါ်ပေါက်လာသည့်အမှုဖြစ်သည့်အယူခံတရားလိုဥကျော်မျိုးထွန်းဤရှိနေကဥကျော်မျိုးထွန်းသည်မြမစီဘာရေးပံမှငွေချက်ဒိန်းတရားကိုခြေယူရာတွင် ကောင်ပိုင်အွှေမပြောင်းနိုင်သောပျက်စီပိုက်ဆိုင်မှုအထဝါထားစာကျုပ်စာရံများလည်းအနှံ့၍လက်မဲ့အပေါင်ဖြင့်ငွေချေးယူခဲ့ကြသောချင်းွေမပေးဆက်နိုင်သည့်ဖြင့်မြမစည်းပွားရေးဘဏ်ကဥကြျမျိုးထွန်အပေါမနှလီတိုင်တရားရုံတွင်တရားဆွဲဆိုရာအပေါက်ဒီဂရီရရှိထားပြီးစာရီမှုအဖွဲ့လဲဆောင်ရွယ်ဆဲဖြစ်ကြသောဥကြျမျိုးထွန်သည်ပြမှုတစ်ခုဖြင့်ထောင်နှင့်ကြခံနေစေ အပောင်အမကံပစ္စည်းများအနအသောအုံတလုံးနှင့်ဆိုက်ရက္ကလည်းရက္ကများယောနေပြောက်ဆုံးခဲ့ခြင်းအဘ။အမ ्याने သက်ဆိုင်သောပစ္စည်းကကွယ်ဆောက်ရှာ၏ဥပဒိပုံမှသုံးဖြင့်အဖြစ်ပြီးခဲ့သော။အပောင်အမကံပစ္စည်းသည်ပန်ပိုက်ပစ္စည်းမဟုတ်၍အမ ्याने သက်ဆိုင်သောပစ္စည်းမဟုတ်သောကြောင့်အမ ्याने သက်ဆိုင်သောပစ္စည်းကကွယ်ဆောက်ရှာ၏ဥပဒိပုံမှသုံးအရာပြေတန်ထေရှားစီရင်ခြင်းသည်မှတ်ကန့်ခြင်းမရှိ၍ဥကြောမျိုးထုံးအဘ။ အများနေ့သဆိုင်သောဖြစ်စီကကွယ်ဆောက်ရှောက်ရဥပဒေပုံမှသောင်းအရာပြိမှုတီရှားစီရင်ငယ်သည်မနလေးခရိုင်တရားရုံးအမိန့်နှင့်ရေအမိန့်ဟာအတည်ပြုခဲ့ကြသည်တရားရုံးအစစ်စစ်တို့၏အမိန့်များကိုပယ်ဖျက်ပြီးအမှုမှအပြီးအပြတ်လွှတ်ပေးရလျှောက်ထားသည်နိုင်ငံတော်အတွက်လိုက်ပါဆောက်ရွက်သောရှေ့နေချုပ်ယုံမှညွှန်ကြားရေးမှုကဥကြုံမျိုးထွန်သည်ချိန်ငွေများပြောင်းလဲပေးဆက်မှုမရှိကြအပေါင်းဖြစ်စီများကို မယိုးမဖြောင်းတော့အကြံဖြင့်ဖြွေပြောင်းထားခြင်းတို့ကြောင့်အများပိုင်နိုင်ငံပိုင်ငွေများကိုလိမ့်လေ၍အလွဲသုံးစားပြုရာရောက်တော့ကြောင်းအပောင်ာမကံပစ္စည်းအချို့ရောင်းနှီးပြောင်း송ခြင်းအပေါ်ဥချော်မျိုးထုံးအား1963ခုနှစ်အများနှင့်သက်ဆိုင်သောပစ္စည်းကောက်ွယ်ဆောက်ရှောက်၍ဥပဒေပုံမှသုံးအရာပြင်းမှုထေရှားစေခြင်းဖြင့်မှန်ကန်ခြင်းရှိမရှိဆိုသောပြဿနာကိုဖြေဆိုရမလိုအပ်၍အထူးအယူခံအား ပါလာ بيه လျှောက်လေသည်အမှုတွေအဓိကစဉ်စားဆုံးဖြတ်ရပြဒနာမှာအယုဂတ်တရလဥကြြမျိုးထုံးကမြမစည်းပွားရေးပန်ဝင်းနေပိုင်ခွဲမှာငွေချက်သိန်းတရာချေးယူရတွင်အပေါင်းအမခဏ်ပစ္စည်းအဖြစ်ဗန်တို့အပ်နှံခဲ့သည့်ပစ္စည်းများသည့်မြမစည်းပွားရေးပန်ဝင်းနေပိုင်ခွဲပိုင်သောဒုမဟုတ်ရှင်းပတ်ကအသုံးပြရန်လွှဲပြောင်းပေးထားသောပစ္စည်းဟုတ်မဟုတ်ပင်ဖြစ်သည် အမှုတွဲပါတတေက္ခာထောထမယာမူလယုတ်တေယခံအယုတ်ခတေရလဥကြျမျိုးထွန်သည့်မြမစည်းပွားရေးပံဝင်းနှင်းပခွဲမှာငွေချက်သိဒ္ဓေဟာချေးယူရာတွင်၎င်းပိုင်မွှေမပြောင်းနိုင်သောပစ္စည်းအဆအုံအများဤပိုက်ဆိုင်မှုထောထတာစာချုပ်စာတမ်းများကိုအပောင်အာမခံပစ္စည်းအဖြစ်အပ်နှံ၍ငွေချေးယူခဲ့ခြင်းဆက်ရက်ကန်းစင်နှင့်ဘရက်ကန်းစင်များကိုလည်းအပောင်အာမခံအဖြစ်ထားရှိခြင်း ပန်းချီငွေနဲ့အတိုးကိုပြလဲပေးဆက်မှုမပြုတ်ခြင်းညမစည်းဝေးပန်ဝင်းဝင်းပါခွေတီဥကြျမျိုးတွွန်အပေါ်မန္တလေးတိုက်တရားရုံတရားမကြီးမူအမှန်196မြင်းဆောင်2005တွင်အပောက်ဒီဂရီရရှိထားပြီးတရားမဇာရီမူအမှန်39အံမြင်းဆောင်34ဖွင့်လက်ဆောင်ရစဲဖြစ်ခြင်းတရားခက်ဥကြျမျိုးတွွန်တီအခြားပြမှုတစ်ခုဖြင့်ထောက်แหนကြနေစဉ် အပောင်အမကံပစ္စည်းများနဲ့ဆက်ရကန်းစည်ဆက်ရှစ်စည်အရကန်းစည်90နိအဆောင်အုံတို့တစ်ခုတို့ကျော်နေပြောင်းဆုံးခြင်းသို့သိရှာပေါ်ပေါက်သည်။ဤတို့အပောင်အမကံပစ္စည်းရဲ့ချိုကျော်နေပြောင်းဆုံးခြင်းသည်ပေါနန်သူဥကြမျိုးထုံးကအများနေ့သက်ဆိုင်သောပစ္စည်းကိုအလွဲသုံးစားပြုခြင်းဖြစ်သည်ဟုကောက်ယူနိုင်ခြင်းရှိမရှိစစ်စစ်သုံးသပ်ရမည်။အမှုတွင်ပေါနန်သူကအပောင်ခံသူမြမစည်းပွားရေးပံ ဝိနေဘကွေတို့အပောင်အမခံမွှေးမပြောင်းနိုင်သည့်ပစ္စည်းဤအချိုးသက်ဆိုင်မှုကိုလွှဲပြောင်းပေးခြင်းပေါံနံသူကချင်းဝင်ကိုကိုရင်ပေးဆက်ရာတာဝန်ယူခြင်းပစ္စည်းကိုအပောင်ခံသူအားလက်ရောက်ပေးအပ်မှုမရှိခြင်းချင်းဝင်ကိုပေးဆက်ခြင်းမရှိကအပောင်ပစ္စည်းကိုရောင်းချရန်သဘောတူခြင်းနှင့်မပုံတေအပောင်စားကျုံတတ်တေက္ကကြီးပြုတ်လုခြင်းတို့ကြောင့်ပေါံနံသူဥချော်မျိုးတွုံးကအပောင်ခံသူ နမစည်းဝေးပံမှာငွေချက်သိမ့်တရားချေးယူရာတွင်လက်မဲ့အပေါင့်ဖြင့်ငွေချေးယူခဲ့သောအော်လွင့်ထေရှသည်ပေါဏ်ဏချင်းပြုရာတွင်ပေါဏ်ဏသူနှင့်အပေါက်ကဲသူတို့၏အခွင့်အရေးနှင့်တာဝန်များကိုပစ္စည်းလွှဲပြောင်းခြင်းဥပဒေတွင်တည်တိကြကြပြဋ္ဌာန်းသည်။ပေါဏ်ဏချင်းနှင့်ဆက်လင်း၍ပစ္စည်းလွှဲပြောင်းခြင်းဥပဒေပေါ်မှ58ကြာကြီးရာအောက်ပါအတိုင်းပြဋ္ဌာန်းသည်။ပေါဏ်ဏချင်းဆိုသည်မှာ ချင်းကားသည့်အနေဖြင့်ပေးထားသည်တို့မဟုတ်ပေးထားရန်ရှိသည့်ငွေကိုဖြစ်စေချီရင်ချွေးမီတို့မဟုတ်တင်ထားရန်ရှိသည့်ချွေးမီများကိုဖြစ်စေပေးဆက်ရန်တော်၎င်းငွေချင်းနှင်းဆက်လင်း၍တာဝေမကင်းပြက်လာနိုင်သည့်ပြုလုံးမှုကိုဆောင်ရွက်စေရန်တော်၎င်းတိရှာမွှေးမပြောင်းနိုင်သောပစ္စည်းတွင်ခန်းစားထိုက်သည့်အကျိုးသက်ဆိုင်မှုကိုလွှဲပြောင်းပေးခြင်းဖြစ်သည်တို့ဖြစ်ရာအောင်းနှံခြင်းဆိုသည်မှာငွေချင်းတို့မဟုတ်ချွေးမီနှင်းဆက်လင်း၍ အဝိမကင်းပြလာနိုင်ပြီပြုလုံမှုတို့အပောင်အာမခံပစ္စည်းပေါ်တွင်ခန်းစားခွင့်ရှိသည့်အကျိုးသက်ဆိုင်မှုကိုလွှဲပြောင်းခြင်းဖြစ်သည်ပေါင္နံသူပိုင်ရှင်သည်ပစ္စည်းပေါ်တွင်ပိုင်ဆိုင်ခွင့်နှင့်အကျိုးသက်ဆိုင်မှုခန်းစားခွင့်စသည့်အခွင့်အရေးများရှိရာပစ္စည်းကိုပေါင္နံခြင်းအဖြစ်အပောင်ခံသူထံအပောင်ပစ္စည်းပေါ်တွင်အကျိုးသက်ဆိုင်မှုအခန်းစားခွင့်ကိုလွှဲပြောင်းပေးတော်လဲပေါင္နံသူသည်အပောင်အာမခံပစ္စည်းပေါ်တွင် ပိုက်ဆိုင်ခွေကုန်မူလက်လွတ်ချင်မရှိပေထို့ကြောင့်အပေါကခံသူမြမစည်းပွားရေးပန်ဝင်းတွဲပိုင်ခွေဒီပေါန်းတဲ့သူဥကြျမျိုးထုံး၏အပေါအာမခံပစ္စည်းများတွင်ပိုက်ဆိုင်ခွေမရှိပေအပေါအာမခံပစ္စည်းပေါ်တွင်အကျိုးသက်ဆိုင်မှုခန်းစားခွင့်သာရရှိသည်ပစ္စည်းလွှဲပြောင်းခြင်းဥပဒေပုံမှာ60ခုမှပုံမှ20ခုအထိအပေါကခံသူ၏အခွင့်အရေးနှင့်တာဝန်များကိုပြဋ္ဌာန်းထားသည် ခြင်းပုံမ68ကိုနင်းပုံမ68တိအရာအချာနှိစန့်ခြင်းသည်ပရိညံမရှိလေအပောင်ခန့်သူသည်အပောင်ချေးငွေပေးဆက်ရံအချိန်ကြာရောက်ပြီးနော်အပောင်ချေးငွေပေးဆက်ခြင်းမပြုမီတရားဆွဲဆိုဖွယ်ရှိသည်အောင်းနှံသူဤမတရားပြုမှုတို့မဟုတ်ပြက်ကွက်မှုကြောင့်အာမခံပစ္စည်းအားလုံးကိုဖြစ်စေတစိဒ္ဒေသဖြစ်စေလက်လွတ်ဆုံးရှုံးခဲ့လေအပောင်ခန့်သူသည်အပောင်ချေးငွေရဲ့အတွက်တရားဆွဲဆိုဖွယ်ရှိသည် ထိုကြောင့်အပေါင်းဏသူဥစ္တော်မျိုးထုံကအပေါင်းခံသူမြမစည်းပွားရေးပန်ဝင်းဝဲပန်ခွဲတို့ချိငွေရတို့ကအပေါင်းအမခံပစ္စည်းများအံ့နဲ့ခြင်းအပေါင်းခံအမခံပစ္စည်းများဘောလောက်ပိုင်ခွင့်ကိုအထူးကိုစလေစာဖြင့်လိုအပ်ခြင်းပြူကာများဖြင့်မြမစည်းပွားရေးပန်ဝင်းဝဲပန်ခွဲသည်အပေါင်းအမခံပစ္စည်းများ၏အိုက်ရှိတဟုမဖြစ်လာနိုင်ပေတို့ဖြစ်၍အပေါင်းအမခံပစ္စည်းသည် မြမစည်းဝါးဤပံပိုက်ဆိုင်သောသူမဟုတ်ရင်းပံသောအတုံးပြူရလွှတ်ပေးထားသောပစ္စည်းဖြစ်ကြောင်းမပေါ်ပေါက်ပြီအမ ्याने သက်ဆိုင်သောပစ္စည်းကာကွယ်ဆောက်ရှောက်၏ဥပတိပုံမှနှစ်တွင်အောက်ပါအတိုင်းပြဋ္ဌာန်းသည်ပုံမှနှင့်အမ ्याने သက်ဆိုင်သောပစ္စည်းဆိုသည်မှာကာကြီးတက်မတော်သူကြီးမဟုတ်ကာခွေပြည်အောင်စုမြန်မာနိုင်ငံတော်လှန်ရေးအစိုးရတော်တီမဟုတ်ဒိတန္တရအာနာပိုက်တဝူဟုတို့ကြီးမဟုတ် ဒီစက်တရားဥပဒေတကုတ်ကူအရာဖွဲ့စည်းထားသည့်ဘုတ်အဖွဲ့ကော်ပိုရေးရှင်းဘန်အခြားအဖွဲ့တကုတ်ကူသို့မဟုတ်ကားငယ်တမဝရယာမအသေးတကုတ်ကူသို့ဒီမဟုတ်ဂါကြီးပြည်အောင်စုမြန်မာနိုင်ငံဒေါ်လန်ရေးအစိုးရကအမိတ်ညောင်စာဖြစ်စည်ညာသောတအသေးများပတ်ပုံတင်အုပ်ပဒေရာပတ်ပုံတင်ထားသည့်အသေးတကုတ်ကူနိမြန်မာနိုင်ငံကုမ္ပဏီများအုပ်ပဒေပုံမှန်26ရာ โกเมณีអំពី मत् បុឌิน ாத ောအသေးတခုခုသောဤသူရောဆိုင်ရာယုံမအနံမှုအဖွဲတခုခုဒိုဒီမဟောလအချားအဖွဲစီတခုခုပိုက်ဆိုင်သည့်ဒိုဒီမဟောအသောပြူရန်လွှဲပြောင်းပေးရသည်ဒိုဒီမဟောတိတ်စီထားသည့်ငွေဒိုလောင်ပစ္စည်းအသောဆောင်ဒိုဒီမဟောအချားပစ္စည်းတရရက်ကိုစုလို့သည်ဤယမှုတွင်အပအောင်အမခန့်ပစ္စည်းသည် မြမစည်းဝါးရေးပန်ပိုင်ပစ္စည်းမဟုတ်တော့ချေ။အမ ्याने သက်ဆိုင်သောပစ္စည်းကကွယ်ဆောက်ရှောင်ရေးဥပဒေပုံမှ2အရအပေါင်းအမခံပစ္စည်းသည်အမ ्याने သက်ဆိုင်သောပစ္စည်းဖြစ်ကြောင်းကောက်ယူနိုင်ခြင်းမရှိပေ။သို့ဖြစ်၍မြမစည်းဝါးရေးပန်ဝင်းရွှေပန်ခွဲမှာဝင်းချေးယူရာတွင်အပေါင်းအမခံပစ္စည်း၏အနန္ဒာသောပစ္စည်းများရောနှဲကျောက်ဆုံးမှုအတွက်ပေါန်းနံသူဥကြျျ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  တို့လွန်ကြအောင်မြို့ထေရှားပေါ်ပေါက်ခြင်းမရှိပေ။အောင်းနံသူပူချော်မျိုးထုံး၏လက်ရှိအပေါအာမခံပစ္စည်းများသည်အပေါခံသူမြမစီပွားရေးပိုင်ကအကျိုးသက်ဆိုင်ခွင့်ရှိသောပစ္စည်းဖြစ်သည်။၎င်းဒီအဖြင့်ချင်းပစ္စည်းများသည်မြမစီပွားရေးပိုင်ကဦးချော်မျိုးထုံးသို့ယုံမအပ်နှံထားသောပစ္စည်းများဖြစ်ပေရာချင်းပစ္စည်းစီမံခန့်ခွဲပိုင်ခွင့်ကိုပန်၏တဘောတူညီချက်ဖြင့်သာဆောင်ရွက်ရမည်။ သောတို့ဝေးတဲ့ဘဝတူညီခြင်းမရှိဘဲဆောင်ရွက်ခြင်းကြောင့်အပောင်အာမခံပစ္စည်းရဲ့ချိုးရောနှဲပြောင်းဆုံးခြင်းအတွက်ပစ္စည်းလက်ရှိဖြစ်သူပေါန်းနှံသူဥစ္စာမျိုးထုံးပေါ်တွင်တာဝန်ရှိသည်။ဤအခြေအနေတွင်အပောင်အာမခံပစ္စည်းရဲ့ချိုးရောနှဲပြောင်းဆုံးမှုအတွက်ဥစ္စာမျိုးထုံးသည်ပြမှုဆိုင်ရာဥပဒေပုတ်မှ၄ရာချို့ရာပြည့်တယ်ထိုက်သင့်သည်။ထို့ကြောင့်ဤသူအယုခံမှုကိုအစိမ့်တေဒေသခွင့်ပြုသည်။ ဥကြျမျိုးထုံအပေါ်အများနှစ်သက်ဆိုင်သောပစ္စည်းကကွယ်ဆောက်ရှောင်၏ဥပဒေပုံမှ300အရပြ뭇ထေရှာစီရင်ခဲ့သည့်မိဒိလာခရိုင်တရားရုံး၏အမိန့်နှင့်ရေအမေညာအတည်ပြုခဲ့သည့်တရားရုံးအဆင့်ဆင့်တို့၏အမိန့်များအားပယ်ဖြတ်ပြီးဥကြျမျိုးထုံအပေါ်ပြ뭇ဆိုင်ရာဥပဒေပုံမှ460အရထောင်နှံ5နှစ်တိတိချမှတ်လိုက်သည့်၆ရက်များရှိပါကထောင်နှံမှထောင်ထုတ်ကြခံစေရမည်